ယောက်ျားလေးတော်တော်များများလည်းလိမ့်လို့ရှိရင်အဆင်ပြေတဲ့အရာမျိုးလေးပေါ့နော်ဆိုတဲ့ခါကျတော့အဲ့ဒါကိုအရန်ပေါက်ချင်တဲ့ခါကျတော့မာကြီးမော်တယ်ရွေးတဲ့အခါမှာဒီမောင်လေးကိုတွေ့သွားပေါ့နော်မင်းသားမအောင်မင်းသားမအောင်ဟိုဘာမကြီးကသူ့ကိုစောင့်ရရတာပါသူ series တွေရိုက်နေရလေရိုက်နေတော့သူမအားတဲ့ရက်နဲ့အဲသူအားတဲ့ရက်ကမကြီးစောင့်ရတယ်သူကြည့်တာမကြည့်ရဘူးဟုတ်မကြည့်ရလို့ပဲတွေ့နေတာဖတ်လိုက်တယ်ဟုတ်မင်္ဂလာပါရှင့်အာဟုတ်ကဲ့ကျွန်တော်နာမည်ကတော့တီဆိုးပါခင်ဗျကျွန်တော်ဒီ industry တွေကိုလွန်ခဲ့2လလောက်ကမှစတာပါခင်ဗျဟုတ်ကဲ့အာမကြီးကဒီနေ့ရိုက်တဲ့2 way ပေါ့နော် MGS 2 way ညုံမီအရာကိုမကြီးကအရန်ကိုဘယ်လိုခေါ်မလဲအရန်ပေါက်ချင်တယ်ဒါအရန် promote လုပ်ချင်တယ်ပေါ့နော်အဲ့ဒီအရာလေးကို promote လုပ်ချင်တယ်ပြီးတော့မကြီးအချိုက်ဆုံးအရာဖြစ်နေတာပေါ့နော်ဒီညုံမီအရာလေးကမကြီးတို့မြန်မာလူမျိုးတွေနဲ့အရန်လိုက်တဲ့အရာလေးလည်းဖြစ်တယ်မကြီးကိုယ်တိုင်ကအဲ့ဒီညုံမီ2 way လေးပဲလိမ့်တယ်နောက်ယောက်ျားလေးတော်တော်များများလည်းလိမ့်လို့ရှိရင်အဆင်ပြေတဲ့အရာမျိုးလေးပေါ့နော်ဆိုတဲ့အခါကျတော့အဲ့ဒါကိုအရန်ပေါက်ချင်တဲ့ခါကျတော့မကြီးမော်တယ်ရွေးတဲ့ခါမှာဒီမောင်လေးကိုတွေ့သွားပါတော့เนาะတွေ့သွားတဲ့ခါကျတော့သူ့အကူကြီးလှမ်းတောင်းပြီးတော့ဒီနေ့ဒီကြံညာလေးကိုအရန်ပေါက်ချင်လို့ပေါ့เนาะမောင်လေးကိုအကူကြီးတောင်းပြီးခေါ်ရိုက်တာအမှန်တကယ်တော့ကျွန်တော်ဟိုလိုပဲမိုင်းစန်တို့အင်တာဗျူးတွေတွေ့ရလို့ရှိရင်ကျွန်တော်တင်တယ်ဟိုရှူမိုင်းစန်တို့ရဲ့ရှူတင်လုပ်လို့ရှိရင်တော်တော်ပျော်ဖို့ကောင်းမယ်ဆိုတာတကယ်လည်းပျော်ဖို့ကောင်းတယ်ဒီလားဘာလို့လဲဆိုလို့ရှိရင်ဒါဒီတိုင်းပြည်တော့အတည်ရဲ့ကျွန်တော်စီညာကြီးလည်းဖြစ်တယ်ဆိုတဲ့ခါကျတော့ကျွန်တော်အနေနဲ့သိရမလားအခုမှဒီ industry တွေကိုအခုမှဝင်တဲ့ဒီပုံစံလေးကိုမိုင်းစန်တို့နေလူမျိုးလက်တွဲခေါ်ပြီးတာကျွန်တော်တို့ more than a fortune ပေါ့နော်တကယ်ပဲမျှော်မှန်းထားတဲ့အခွင့်အရေးတစ်ခုလို့ကျွန်တော်ရရှိရလို့ထင်တယ်ဒါကြောင့်မလို့ကျွန်တော်တို့တက်နိုင်အောင်ကြိုးစားမယ်ပေါ့မိုင်းကြီးဖြစ်စေခြင်းနဲ့ဒီဟာလေးကိုပေါက်မယ်ပေါက်စေခြင်းနဲ့ဆိုတဲ့ရည်ရွယ်ချက်ကိုလည်းကျွန်တော်တက်နိုင်အောင်ကြိုးစားပါအောင်ခင်ဗျဟုတ်ကဲ့မင်းသားမအောင်မင်းသားမအောင်ဟိုဘာမကြီးကသူ့ကိုစောင့်ရရတာပါသူ series တွေရိုက်နေရလေရိုက်နေတော့သူမအားတဲ့ရက်နဲ့အဲသူအားတဲ့ရက်ကိုမကြီးစောင့်ရတယ်စောင့်ပြီးတော့မှမကြီးလည်းအားတဲ့ရက်ပေါ့နောက်ဓာတ်ပုံဆရာရိုက်အားတဲ့ရက်ပေါ့အားလုံးပေါ့နော်အားလုံးအဆင်ပြေတဲ့ရက်ကိုရွေးပြီးတော့ရိုက်ရတာဟုတ်အဓိကတော့မကြီးရဲ့ဟိုပေါ့ basic ကတော့ဒီလိမ့်တဲ့ခါမှာအသားရည်ထိခိုက်မှုမရှိအောင်ပေါ့နော်ဒီအထီးရောက်ဆုံးပေါ့တော့ကာကွယ်ပေးတဲ့ဒီ formula ပေါ့နော် formula လေးတွေမှာအဓိကဥစားပေးတယ်နောက်ဒုတိယအနေနဲ့ကမြန်မာနိုင်ငံရဲ့ရာသီဥတုနဲ့ကိုက်ညီတဲ့ quality မျိုးဖြစ်ရမှာပေါ့နော်မြန်မာနိုင်ငံကပူလဲပူတယ်ချွေးထွက်တယ်ပေါ့နော်အဲ့လိုဆိုတဲ့အခါကျတော့တနေ့ကို launch day ဖြစ်ဖို့ပေါ့နော်တနေ့ကိုဆွဲမြဲတဲ့အလှဖြစ်ဖို့ဆိုတာမှာကြီးအဲ့ဒါလေးကိုဒုတိယချက်အနေနဲ့စဉ်းစားတယ်တတိယချက်ကကြတော့မြန်မာနိုင်ငံရဲ့မြန်မာလူမျိုးတွေရဲ့ပိုင်ဆိုင်တဲ့အသားအရည်နဲ့လိုက်ဖက်အောင်ပေါ့နော်အဲ့ဒီအရာုံသွေးကိုရွေးချယ်တာအစားပေါ့နော်ဆိုတဲ့အခါကျတော့အချက်ကြီး၃ချက်နဲ့မှကြီးတခြားလေးဒီ product ကိုထုတ်လုပ်ထားတာဖြစ်ပါတယ်ဆိုတဲ့အခါကျတော့ထုတ်လုပ်ပြီးကြတဲ့အမကြီးကဒါငွေကလေးတူဦးတဲ့လိမ့်ဖို့အတွက်မဟုတ်ပဲနဲ့ယောက်ျားလေးအတွက်ပါလိမ့်လို့ရအောင်ဆိုပြီးတော့ထုတ်လုပ်ထားတာဖြစ်တဲ့အတွက်ယောက်ျားလေးတွေပါလိုက်လိမ့်ကြတာပေါ့နော်ဟုတ်ကြိုက်နှစ်ချက်တက်ကြတယ်ဆိုလို့ကြိုက်နှစ်တက်ကြတယ်ဆိုလို့လည်းဝမ်းသာပါတယ်ရှင်ဟုတ်သူတို့ရဲ့ပင်ကိုပိုင်ဆိုင်တဲ့အရေးချင်းနဲ့ရုပ်ရည်ပေါ့နော်အဲ့ဒီအပေါ်မှာမကြီးကဖြစ်နိုင်ခြေရှိတယ်ဆိုတော့သူတွေကိုမကြီးရွေးထုတ်ပြီးတော့ပေါ့နော်အမှန်တကယ်တော့မကြီးတို့ကကြတော့ဟိုပေါ်လာကြပြီးတော့လူစိတ်ဝင်စားမှုနည်းသွားပြီလေဆိုတဲ့အခါကျတော့တက်တက်ဆာကလေးနဲ့အမှန်တကယ်တော့သူတို့ကမကြီးကပြန်မှီရတာပေါ့နော်ဟိုထင်တာကတော့တစ်မျိုးဖြစ်ပါတယ်သူတို့မကြီးကပြန်မှီရတယ်ကျွန်တော်တက်တက်ဆာအနေနဲ့ကကြာဘလူးတန်းဆိုတာမကြီးရဲ့လက်တွဲဆွေးခွန်မှုဒါကျွန်တော်တို့ရတဲ့အတွက်ကြောင့်မလို့ကျွန်တော်ခုနပြောသူပဲဒါစကားနဲ့ပြောလို့မရဘူးပေါ့နော်ပြီးလို့ရှိရင်နောက်တစ်ခုကကြတော့မရဲ့လာမယ့် product တွေရဲ့ကျွန်တော်ရဲ့လူပြောင်းအားပေးလို့မရဲ့နောက်တက်လာမယ့် product တွေလည်းအားပေးပေးပါအများကြီးရှိရခင်ဗျဘာလို့ဆိုလို့ရှင်ဒီစပြီးတော့ကျွန်တော်ဆွဲခေါ်တာကတကီတို့ကိုတူတူတို့အခုမိုင်းတစ်စင်ပေါ့နော်ဆိုတော့ဒီလိုမျိုးexperience တွေအများကြီးရှိရ senior ရကနေဆွဲခေါ်ရတဲ့ကျွန်တော်အခုဘာမှမဟုတ်တဲ့တီဆိုးကနေအခုနေရာတစ်ခုရရှိလာပြီပေါ့နော်ဆိုတော့ဒါကလည်းတော်တော်မမေ့ပါဘူးဆိုတော့ကျွန်တော်လူမြန်အားပြီးလို့မာရဲ့ product တွေလည်းအားပေးကြပါခင်ဗျာဟုတ်ကဲ့ဟိုကြည့်တာမကြည့်ရဘူးမကြည့်ရလို့ပဲတွေ့တွေ့ရင်းနဲ့ဖတ်ပလိုက်တယ်အဓိကတော့ဘာလဲဆိုလို့ရှိရင်ကျွန်တော်ကဟို senior နဲ့တွေ့ရရမယ်ဆိုကျွန်တော်ရှိနေဘာလို့ဆိုလို့ရှိရင်ကျွန်တော်ဆက်ဆက်ဝင်တော့ကျွန်တော် MB လေးစရည်တယ်ပေါ့နော်အဲ့ဒီ round ကျတော့ကျွန်တော်တကယ်နာမည်ရပြီးသားအကူတယောက်နဲ့အမတယောက်နဲ့ရိုက်တယ်ကျွန်တော်ရှိနေဘာလို့ဆိုလို့ရှိရင်ကျွန်တော်အဲ့လောက်ကြီး perfect မဖြစ်ဘူးပေါ့နော်ဘာလို့ဆိုဒီ industry perfect မဖြစ်ဘူးဆိုတဲ့ဟာကျွန်တော်နေအဲ့လိုမျိုးနည်းစီအောင်ရဲ့စိတ်ရှိတယ်။ဒါပေမဲ့အဲ့လို environment ဖြစ်နေပေမဲ့ဆွဲခေါ်တဲ့ senior ရှိရဆိုလို့ရှင်အဲ့ environment လောကပျောက်သွားတယ်။ဆိုတော့
အဲ့လို environment မျိုးကိုဒီနေ့ shooting မှာလည်းရရပေါ့နော်ဒါကြောင့်မလို့မိုင်းတို့လည်းကျေးဇူးတင်တယ်ဒီမှာရှိရဲ့ shooting ကညီကောင်မတွေအားလုံးကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ရှိပါဘူးမရှိပါဘူးဒါကဗမာမိုင်းတို့မြန်မာလူမျိုးတွေမှာပေါ့နော်ဒီဟိုဖြစ်ပြင်းပြရတာဒါဖြစ်မြဲသဘောတရားပဲလीဆိုတဲ့အခါကျတော့အရာခတ်သိမ်းကဗမာမတည်မြဲဘူးဖြစ်တဲ့အခါကျတော့အရာခတ်သိမ်းမှာတော့လိုက်ပြီးတော့ခံစားနေလို့မရဘူးလीเนาะဘာဖြစ်ဟိုသူကြုံတွေ့လာတဲ့အခက်ခဲနဲ့ကြုံတွေ့လာမဲ့အခြေအနေမှာခီးဆက်ပြီးတော့ကလုတ်ဆက်ရှဲတော့ဆက်လောက်ရမှာပဲပေါ့နော်။ဒါကြောင့်လဲဆိုမှာကြီးတို့ရှင်တန်ရက်တီဖို့အတွက်အများတန်းလူတိုင်းကစူးစမ်းနေကြရတာပဲဆိုတော့လေ။အဓိကတော့မှာအဓိကတိတက်မှုပေါ့နော်။တိတက်မှုကအဓိကအရေးကြီးဆုံးပဲ။ပြီးရင်နောက်တစ်ခါကျတော့ကျွန်တော်တို့ကျွန်တော်ခရစ်စတန်ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်စံစာမှာပါပါလဲဆိုလို့ချင်းလူရဆင်းရဲတောင်ခံနိုင်တယ်ခင်ဗျ။ဒါပေမဲ့ချမ်းသာရတောင်မခံနိုင်ဘူး။ဆိုတော့ချမ်းသာလို့ရှိရင်ကျွန်တော်တို့မှာထိုးနှက်ချက်တွေလာမယ်ပြီးလို့ရှိရင်အပြင်းပြင်းလို့ရှိရင်လေတိုက်မယ်ပြီးလို့ရှိရင်အဲ့ဒီပေါ်ကျွေဝမှုဆိုတဲ့အတောင်မခံနိုင်တဲ့ခါကြလို့ရှိရင်ခုနမပြောသူပဲအဲ့လိုအောက်ခြေလွတ်တာတွေပြီးလို့ရှိရင်ကိုယ့်ဘုံမှာကျေးဇူးပြုခဲ့တဲ့လူတွေကိုယ့်ကိုကုညီခဲ့တဲ့လူတွေလို့မျိုးလက်တွဲဖြုတ်ခဲ့တာတွေပေါ့နော်အဲ့လိုမျိုးလွတ်လွတ်စပ်ပင်ပလေးယူရှုလိုက်တာတွေရှိရပေါ့ဆိုတော့အဲ့ဒီဟာတွေအတွက်ခါကြကျွန်တော်စိတ်ကိုဘယ်လိုပြင်ဆင်လာလဲဆိုလို့ရှိရင်အဓိကတိတက်မှုပဲ because I start from nothing ပေါ့နော် zero ဆိုတဲ့အနေအားနေစခဲ့တယ်ဆိုတော့ကိုတနေ့ hero ဖြစ်သွားတယ်ဆိုတဲ့တစ်ချိန်ကြလို့ရှိရင်ကို့ကိုမိတော်မြောက်ပေးခဲ့တယ်ကို့ကိုကုညီပေးတဲ့လူမမေ့ဘူးအဲ့တိတက်မှုကတော့အရေးကြီးဆုံးပါပဲခင်ဗျာဟုတ်ကဲ့မကြုံဘူးပါဘူးမကြုံဘူးပါဘာကြောင့်လဲဆိုတော့ဟိုမိုင်းတို့လည်းဒီ industry မှာဒီအနုပညာလုပ်လုပ်တယ်ဆိုတာတိတ်မကြသေးဘူးလေအစတော့ကတော့မိုင်းတို့ make up artist တယောက်အနေနဲ့နေတယ်ပြီးတော့ဟိုဒီပညာပြန်လည်ဖြစ်ဟိုဖြန့်ဝေတဲ့ဆရာသမားတယောက်အနေနဲ့နေခဲ့တာဆိုတော့ဟိုဒီလောကမှာတော့ဒါလက်တွဲပြီးတော့လှုပ်ရှားခဲ့တဲ့သူတွေလည်းရှိတယ်။အနုပညာအတူတူလုပ်ခဲ့တဲ့သူတွေရှိတယ်။အခုကျတော့ဟိုအောင်မြင်သွားတဲ့ခါကျတော့အသေးသေးကိုလုပ်ငန်းမှာကိုဆက်လက်ပြီးတော့ရပ်တည်နေကြတာဆိုတော့ဒီပုံမှာဘာမှမိုင်းတို့အနေနဲ့ပြောစရာအကြောင်းမရှိပါဘူး။ဟုတ်ကဲ့ပါ။မိုင်းတို့ကိုချစ်ခင်တဲ့စိတ်နဲ့အားပေးကြတဲ့သူတွေများအားလုံးကိုမိုင်းကျေးဇူးလှိုင်းလိုက်လဲလဲတင်ပါတယ်။ယနေ့ထက်ဒီလည်းမိုင်းကိုအားပေးချစ်ခင်နေကြတဲ့သူတွေအများကြီးကိုရှိတယ်ဆိုတော့လည်းမိုင်းသိပါတယ်။ထို့အတွက်ကြောင့်အားပေးကြတဲ့သူများအားလုံးကိုမာကြီးကစိတ်ချမ်းသာကိုကြမှာကြပါစေလို့ဆုတောင်းပေးပါတယ်ရှင်။ဒီကတော့မာကြီးရဲ့ product တွေပေါ့နော်ဒါတက်မကအောင်မြင်ပါစေ။နောက် project တွေလည်းရှိရဒါအဲ့ဒါလည်းအောင်မြင်ပါစေလို့ဒီကစိတ်ဓာတ်လိုက်လဲဆုတောင်းပေးတယ်။ဒီမာကြီးရဲ့ product ကိုကျွန်တော်ရဲ့အမှုပညာကိုအားပေးကြမယ်ပရိသတ်တွေအားလုံးကိုလည်းဆက်ပြီးအားပေးကြပါ။အရင်မွန်းကြတဲ့ကာလဖြစ်တော့ညာလဲပဲ။အဓိကတော့ကျွန်တော်တို့တက်ဆွမ်းနဲ့ကျွန်တော်တို့နှစ်သက်တဲ့ဒီအမှုပညာဒီမျိုး commercial ဈေးနဲ့ကျွန်တော်တို့ perform လုပ်နေရတဲ့အတွက်ကြောင့်မလို့ပရိသတ်တွေလည်းဒီ fan team တွေနဲ့စိတ်ပျော်ရွှင်မှုရရှိမယ်လို့ကျွန်တော်တို့မျှော်လင့်ပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ